Men lava, Google search box ထဲမှာ Remora ဆိုပြီးတော့ရိုက်ထည့်လိုက်ပါ။အဲ့တော့ Remora ဒီမှာ Official Wondershare Filmora Video Editor ဆိုပြီးတော့တွေ့ပါလိမ့်မယ်။အဲ့ဒီအားလေးကိုဖောင်းလိုက်ပါ။ကျွန်တော်ဒီမှာ window မှာတော့မဆို window ပေါ့လေဒီမှာဒီမှာ remora ရဲ့ join ရတယ်အဲ့တော့ကျွန်တော်ဒေါင်းမယ်ဆိုရင်ဒီမှာfree download ဆိုတဲ့ကွက်ထဲမှာဝင်ပြီးတော့ download ပဲရှိပါတယ်။တော့ဒီမှာစပြီးတော့ download ပါပြီเนาะ။အဲ့တော့ကျွန်တော်တော့ file ထဲမှာရှိပြီးသားမလို့ထပ်မ download ပါဘူး။အဲ့တော့ကျွန်တော် Filmora 9ကို download ပြီးတော့ရင်ကျွန်တော်တို့အဲ့ဒီ software ဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒါတော့ computer မှာပေါ့เนาะ။ဒါ computer ကျွန်တော် Windows computer မှာထည့်ထားတဲ့ Filmora 9ဖြစ်ပါတယ်။အဲ့တော့ဒီမှာအပိုင်းတလိုမျိုးအထက်ရောက်ပါလေနှစ်ပိုင်းရှိပါပါအဲ့တော့ဒီပိုင်းမှာကကျွန်တော်အခုလိုဟိုလို preview screen ပေါ့နော်ကျွန်တော်ဒီမှာ video editing လုပ်တဲ့အခါမှာပေါ်ပြမဲ့ preview screen ဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်ဒီ media တွေစုဆောင်တဲ့ file တွေစုဆောင်တဲ့နေရာလေးဖြစ်ပါတယ်နောက်တစ်ခါဒီအောက်မှာကျကျွန်တော် timeline ပေါ့နော်ကျွန်တော်ဒီ video editing လုပ်တဲ့အပိုင်းပေါ့နော်ဒီထဲမှာ timeline မှာကျွန်တော် video file တွေဆွဲထည့်မယ်အသံတွေဆွဲထည့်မယ်effect တွေဆွဲထည့်မယ် transition တွေဆွဲထည့်မယ်စတဲ့အစစအရာလုပ်တဲ့အပိုင်းဒီအောက်ပိုင်းဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ delete box တွေ့မယ်နောက်တစ်ခါဒါ cutter တွေ့မယ်နောက်တစ်ခါဒါတွေက file တွေကိုကျွန်တော်တို့အလင်းမောင်တို့စသဖြင့်ပေါ့လေသူရဲ့ quality တွေကျွန်တော်တို့ပြုပြင်တဲ့အပိုင်းတွေပေါ့ဒါကတော့အသေးစိတ်ကျွန်တော်ဒီမှာရှင်းပြပါပါမှာအဲ့တော့ကျွန်တော် Filmora 9ရဲ့အပေါ်ဆုံးပါးရမှာကျွန် comment တွေမှာ file ရှိမယ် edit ရှိမယ် tool ရှိမယ် view ရှိမယ် export ရှိမယ် help ရှိမယ်ဒါတွေကတော့ကျွန်တော်တို့လိုသလိုပေါ့လေကျွန်တော်အသုံးချလို့ရအောင်နော် project အသစ်လုပ်မှာတို့ project save လုပ်တာတို့ဖြတ်တာတို့ဒီအတွက် file မှာပါပါတယ်နောက် edit ကလည်းဘာတွေဘလို edit လုပ်မလဲပေါ့နော်ဒီမှာ file တွေသွင်းပြီးဆိုရင်ဒါတွေကပေါ်လာမှာဖြစ်ပါတယ်နောက် tool နောက်တစ်ခါ view ကျွန်တော် view မှာလည်းသူတက်ဆိုင်ရာ comment တွေပါမယ်။နောက် export ဒါကျွန်တော်တို့ဒီမှာဖန်တီးထားတဲ့ video ကျွန်တော်ကဗီဒီယိုမဖြစ်သေးဘူးပေါ့။တစ်ဖက်ကနေ MP4 file ပြီး export လုပ်တဲ့နေရာမှာသုံးတာပါ။နောက် help ဆိုတော့ကျွန်တော်လိုအပ်တဲ့ဒီမှာကျွန်တော်တို့အချက်လက်တွေပါပါတယ်။ကျွန်တော် update လုပ်မှာတို့နောက်သူ property online ကျွန်တော် registration လုပ်တာတို့စသဖြင့်ပေါ့လေ။ကျွန်တော်ဒီ free သုံးလို့ရလို့ registration နဲ့ full version နဲ့ကျွန်တော်သုံးလို့ရပါတယ်။အဲ့တော့ကျွန်တော်ဒီမှာကြည့်အောင် media ဒီဒုတိယရားမှာကျတော့ media ရဲ့ကျွန်တော် audio ရဲ့ title ရဲ့ transition effect ရဲ့ element ရဲ့ split screen ဆိုလိုရရှိပါတယ်။အဲ့တော့ဒီ media ထဲမှာဒီ media ထဲမှာဘာတွေရှိလဲဆိုတော့ကျွန်တော်တို့အခုလို project media folder share media folder နောက် sample color အတူ color ရဲ့ကျွန်တော်ဒီ timeline နဲ့ဆွဲသွင်းလို့ရအောင်နောက်တစ်ခါsample video တွေပေါ့နော်ဒါတွေသူထည့်ပေးထားပါတယ်ပြီးရင် audio ထဲမှာလည်းပဲသူက Filmora နေပြီးတော့ပေးထားတယ်ဒီမှာဒီလုံးနေတချင်းနေပေါ့နော်ဒါကကိုဒီမှာလို့သလိုဆွဲသုံးလို့ရအောင်ဒီမှာတချင်းနေတယ်သူပေးထားတာရှိပါတယ်နော်အဲတော့နောက် title အဲတော့ title မှာလည်းပဲသူက file 138 file တော့ရှိပါတယ်အဲတော့ကျွန်တော် opener ဆိုလိုချင်တာကရုပ်ရှင်ဇာတ်ကားဆက်လုပ်ပြီးဗီဒီယိုဆက်လုပ်ပြီးဆိုရင်ကျွန်တော်ဇာတ်ရန်ထိုးတွေပါတယ်သုံးဖို့အတွက်ကိုပေးထားတယ်ဗီဒီယိုကလစ်လေးတွေပါဒါကိုလို့သလိုသုံးလို့ရပါတယ်နောက်တစ်ခါ title title ဆိုကျွန်တော်ခေါင်းကြီးဇာတ်ရန်နေထိုးဖို့သုံးဖို့ရဒီမှာလည်းပဲသူက title 42မျိုးပေးထားပါတယ်နော်42မျိုးရွေးသုံးလို့ရပါတယ်နောက်တစ်ခါ lower third ဆိုကျွန်တော်ထုံးစံတိုင်းကျွန်တော်ဇာတ်ရန်ထိုးကာရာအိုကေလို့လုပ်တဲ့နေရာမှာသုံးတဲ့အရာတွေဖြစ်ပါတယ်နော်တချို့လည်းအဲရုပ်ပုံဟိုရုပ်ပုံမထိခိုက်အောင်အောက်ကနေကပ်ပြီးထိုးခြင်းနဲ့စာရမျိုးတို့ဒီမို့ကာရာအိုကေစာရမျိုးတို့မို့ကျွန်တော်ရုပ်ရှင်မှာစကားပြောတွေကိုကျွန်တော်ဟိုလာထည့်ပေးတဲ့စာရမျိုးဖြစ်ပါတယ်။နောက် subtitle ပေါ့နော် subtitle မှာလည်း subtitle ပို့ပြီးတော့နေဆက်ပါတယ်ကျွန်တော်ဒီကျွန်တော်
ဒီစကားပြောစာတန်းတို့တွေပေါ့နော်ကျွန်တော်အင်္ဂလိပ်တို့မြန်မာတို့ကိုရီးယားတို့ဘာသာပြန်ပြီးစာတန်းထည့်ပေးတဲ့ဟာလေးတွေပေါ့နော်နောက်တစ်ခါကျွန်တော် end credit ဒါကြတော့ကျွန်တော်ရုပ်ရှင်စာကားဗီဒီယိုကားတွေပြီးလို့ရှိရင်စာတန်းတွေထိုးပေးတဲ့အခါမှာတုံးတဲ့စာတန်းတို့နည်းတွေပေါ့နော်ဒီတွေကကြိုက်တဲ့စာတန်းထိုးနည်းတွေကိုရွေးပြီးတော့တောင်းလို့ရပါတယ်အဲ့ဒီက favorite တွေကလို့တိတတ် favorite ရှိဒီထဲမှာသိမ်းထားလို့လည်းရပါတယ်။အဲ့ဒါပြီးကျွန်တော်က transition ဆိုပြီးတော့ transition ကအလုံး180.8 file တော့ရှိပါတယ်။အဲ့တော့ transition ဆိုတော့ကျွန်တော် video clip ကျွန်တော်2ခု3ခု4ခု10ခု15ခုစသဖြင့်ဘယ်လောက်ပဲရှိရှိ video clip တစ်ခုနဲ့တစ်ခုဆက်တဲ့နေရာမှာဂျားကန်ဖြစ်ကားအကူပြောင်းကောင်းအောင်လှက်လှပါပါတည်တည်သက်သက်နဲ့ကူပြောင်းလို့ရအောင်ထည့်ပေးတယ်။အဲကျွန်တော်ကာကူကာဆက်အပိုင်းလေးပေါ့နော်အဲ့တော့အဲ့မှာဒါ basic ဒါ basic session မျိုး 3D 21မျိုး ripple and dissolve မျိုးပါပဲခင်ဗျာနောက်တော့က speed blur နောက်တော့က rap နောက်တော့က lifestyle slide show စသဖြင့်ပေါ့လေနော်ကျွန်တော်ပုံစံမြင်မြင်နဲ့188မျိုးအဲ့တော့များစွာသောဒီအခန်းအကူပြောင်းeffect တွေကိုဒီတွေကနေရွေးချယ်ပြီးကိုကျွမ်းကျင်တယ်လို့လိမ်ပါတယ်လို့ကြည့်ကောင်းအောင်ရွေးချယ်အသုံးပြုရမှာဖြစ်ပါတယ်အဲ့ဒါပြီးရင်တခါဒီဘက်မှာ effect ဆိုတာရှိပါတယ်အဲ့တော့ effect ကြတော့လည်းပဲ filter 158မျိုးတောင်သူထည့်ပေးထားပါတယ်အော်ဆိုလိုချင်တာကကျွန်တော် filter မှာပါဆုံးမှာကျွန်တော် video clip တွေတချို့မှာ shake တွေတုံခါတဲ့ဟာတွေလို့ရင် file တွေကလိုချင်တဲ့ဒီဟာတွေကိုကျွန်တော်ဒီ timeline နဲ့ဆွဲသွင်းလို့တက်ဆိုင်ရာ video file နဲ့ထပ်ပေးခြင်းအဖြစ်ဒီ effect လေးတွေပေါ်လာမှာဖြစ်ပါတယ်။ဥပမာဖြင့်ဒါ bright light ဒါပါပေါ့ကျွန်တော်ညကန်းနေတင်ပြတဲ့ခါမှာသုံးပါတယ်။နောက် background မလားကျွန်တော်တချို့နေရာမှာမျက်နှာမပြချင်ဘူး၊ဘေးတွေမပြချင်ဘူး။အဲလိုရာကိုပဲကျွန်တော်ပေါ်ပြပြီးဘေးကိုဝါကျင်တယ်ဆိုရင် background မလားတဲ့ effect တွေတွေကကြိုက်တဲ့ဟာကိုရွေးပြီးသုံးချေလို့ရပါတယ်။နောက်တော့ lomography ကျွန်တော်ကာလာလေးတွေပေါ့နော်ခရမ်းပြားတို့အာတော့အနည်းပြားစသင်းပေါ့လေအဲ့လိုမျိုးလေနောက်တစ်ခါ black and white လောက်တာတို့စသင်းပေါ့လေဒီမှာ distortion ပုံလေးတွေဖြတ်တာတို့နော်ပုံဝေါင်းလောက်တာတို့ဒီမှာကျွန်တော်ဥပမာဖြင့် canvas ပုံတို့နောက်တစ်ခါအဲ catch ပကြီးပုံတို့နောက်တစ်ခါအရေးပုံတို့လိုသလိုပေါ့နော်ဒီမှာအဲ့လိုမျိုးနောက်တစ်ခါငါဒီမှာလည်းပဲပေါက်ကွဲတဲ့ပုံစံမျိုးနောက်တစ်ခါကျွန်တော်TV signal တိုင်းမငြိမ်လို့ signal ဝိုးဝါဒါနဲ့ပေါ်တဲ့ပုံစံမျိုးတွေလိုအဲ့လို effect လေးတွေကျွန်တော်သက်ဆိုင်ကိုယ့်ရဲ့ video file ပြင်နေတယ်ဆိုရင်နောက်တစ်ခါ4 season ဆိုတော့400ဒီမှတော့သူက color 4မျိုးနဲ့ပေါ်ဒီ video file တစ်ခုတည်း color 4မျိုးခွဲပြီးပြီးတယ်အဲ့အမျိုး effect လေးလည်းတော့သုံးလို့ရတယ်။နောက် fuzzy, နောက် color, နောက်ရကျွန်တော်နှင်းကြတဲ့ပုံ၊နောက်တစ်ခါကျွန်တော်အဲ့လိုပေါ့ effect မျိုးမျိုးပေါ့လေကျွန်တော်ဒီမှာတွေ့နိုင်မှာဖြစ်ပါတယ်။နောက်တစ်ခါ overlay, overlay ဆိုရင်88မျိုးထည့်ပြရမှာကျွန်တော် frame ညှတ်မယ်။ frame ညှတ်တဲ့ဟာဒါဆိုရင်ကျွန်တော်မှာကျွန်တော်က cinematic လာကျွန်တော်ရဲ့ video file တခုမှပါပါတယ်။ cinematic ဆိုရင်ရုပ်ရှင်ကျွန်တော်အပေါ်နဲ့အောက်နဲ့ဘာရန်လေးအနက်ဘာရန်လေးပါပြီးတော့ကျွန်တော် cinema scope အတွင်ပြရတဲ့အတွင်မျိုးပေါ့နော်အဲ့ဒါဖန်နေရမှာကျွန်တော်ဒီ cinema 21အချို9အဲ့ဒါကိုကျွန်တော်သုံးပါတယ်နောက်အဲ့လိုမျိုးပဲကျွန်ကူးလို့လို့ disco လို့လို့နောက်တစ်မှာ film 3စသဖြင့်ပေါ့နော် film ပုံစံလေးတွေကျွန်တော်ရှေးဟောင်းကားပုံစံလေးတွေလုပ်ခြင်းတယ်ဒါမျိုးဝိုးဝါးတာပုံတွေလုပ်ခြင်းတယ်နောက်ကျယ်တွေထွက်တဲ့ပုံတွေလုပ်ခြင်းတယ်တောက်နေတဲ့ပုံတွေမျိုးမျိုးဒီမှာ effect လေးတွေပါတာတွေ့ရပါတယ်အဲ့ဒါအလင်းတန်းနေတဲ့ပုံနောက်တစ်ခါဘလားပေါ့နော်ဝါတဲ့ပုံနောက်တစ်ခါကျွန်တော်မှန်ဘလူးနဲ့ပတ်သက်တဲ့ effect တွေနောက်တစ်ခါတကယ်စကားဟောင်းနေတဲ့ effect ဖြစ်အောင်လုပ်တဲ့ညီပျက်စီးတဲ့ဖလင်ပုံစံတွေရေဆူနေတဲ့ပုံတွေလိုမျိုးရှွန့်နေပေတဲ့ပုံတွေဒါတွေအကုန်လုံးပေါ့နော်နောက်တစ်ခါ TV screen မှာဝိုးဝါးတာမြင်ရတဲ့ဟာတွေနောက် view finder စသဖြင့်ပေါ့နော် effectများကြီးကိုမထည့်ပေးထားပါလေ။နောက်တစ်ခါကျွန်တော်ရုပ်ချောဗီဒီယိုကလစ်တွေကိုကျွန်တော် mask ထည့်ထားတယ်နော်ကျွန်တော်မျက်နှာ photo ada face off လောက်တာတွေ crop လောက်တာတွေ border line ထည့်တာစသဖြင့်ပေါ့နော် effect တွေကို
ကျွန်တော်တို့မှာ transition ပြီး effect ဆိုတဲ့ခေါင်းစဉ်အောက်မှာအဲ့ဒါတွေကိုတိုင်းလမ်းနဲ့ဆွဲသွင်းပြီးတော့ကျွန်တော်ယူလို့ရပါတယ်နောက်တော့ဒီမှာ element အဲ့တော့ element မှာလည်းပဲသူကကျွန်တော်ဟုတ်လား emoji တွေလို့မဟုတ်ကျွန်တော်ဒီ love sign အသေးပုံ signal တွေတော့ love ဆိုတဲ့စာတန်းနေမျိုးမျိုးပေါ့နော်စာတန်းမျိုးမျိုးတွေကိုလည်းဒီထဲမှာပြထားပါတယ်ဒီစာတန်းတို့ effect လေးတွေပေါ့နော်ကျွန်တော်ရုပ်တွေပြီးမှာကျွန်တော်ကတ်တုန်းရုပ်လေးတွေထည့်တာတော့နောက်မီးတမ်းလေးတွေထည့်တာအလံလေးတွေထည့်တာစား effect မျိုးစုံပေါ့နော်စာတန်းမျိုးစုံလေးတွေကိုဒီထဲမှာဖော်ပြပြထားပါတယ်အဲ့ဒါလေးတွေအားလုံးကျွန်တော်စိတ်ကြိုက်ပေါ့နော်ကျွန်တော်ရွေးချယ်ပြီးတော့တုံးလို့ရပါတယ်ဒီမှာလည်းအဲ့လိုမျိုး element တွေထည့်ရမယ် element မှာမြားလို့မြားအကြီးအသေးလို့မြားပြတဲ့ကျွန်တော်တချို့နေရာမှာအသုံးလိုတဲ့မြားလေးတွေထည့်ရတာအခြေအားပုံထည့်ရတာဘောလုံးတို့အဲကြောင်ရုပ်တို့ခွေးရုပ်တို့စသဖြင့်ပေါ့နော်ငါးပုံတို့အမျိုးမျိုးပေါ့နော်ဒါလေးတွေလည်းပါပါအဲ့လိုမျိုးအယူလေးတွေအားလုံး190နဲ့တယုတ်တိတူထည့်ပေးရတာတွေ့ရပါတယ်နောက်တစ်ခုကကျွန်တော်နောက်ဆုံးမှာသူက split screen ဆိုပြီးပါပါတယ်အဲ့တော့ split screen ဆိုတော့သူကကျွန်တော်တို့ frame တစ်ခုထဲမှာ video နှစ်ခုထည့်တဲ့ဟာနောက်တစ်ခု၃ခုထည့်တဲ့ဟာအဲ့တော့တစ်ခုဆိုရင်လည်းနှစ်ခုဆိုလို့ရှိရင်လည်းပဲ၄တိုင်းတို့အထက်အောက်တို့ပေါ့နော်၃ခုဆိုရင်လည်းအထက်အောက်၄တိုင်းပုံစံမျိုးမျိုးဟဲ့လို့ဘေးဆောင်လေးဟဲ့လို့ပုံစံမျိုးမျိုးပေါ့နော်ကျွန်တော်နောက်တစ်ခါ၄ခုကျွန်တော်ဗီဒီယိုဖိုင်၄ခုနောက်တစ်ခါဒီမှာဗီဒီယိုဖိုင်၅ခုအများဆုံးသူ၅ခုအထိဗီဒီယိုတွေကိုပုံစံမျိုးမျိုးနဲ့ခွဲထည့်လို့ရတယ်ဟောဒီ effect လေးဖြစ်ပါတယ်ဆိုတော့ဒါလေးတွေကိုကျွန်တော်နောက်ပိုင်းကိုကျွမ်းကျင်ကျွမ်းကျင်ဗီဒီယိုဖိုင်လေးတွေထည့်ခြင်းအပြင်ကြည့်ရှုတဲ့လူမှာထွက်လာတဲ့ဗီဒီယိုဖိုင်မှာမျက်စိပြလာတာဖြစ်စေတယ်ဆွဲဆောင်စေတယ်နောက်အစ်စ်မြင့်မြင့်စကားတွေကိုဗီဒီယိုတွေကိုကျွန်တော်ကြည့်ရှုရမှာဖြစ်ပါတယ်အဲ့တော့ဒီ Flamora 9ကိုကျန်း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 ကင်တယ်တက်မယ်ဆိုရင်တကယ် professional သမားလို့ကျွန်တော် YouTuber တွေဟာဗီဒီယိုဖိုင်တွေကို YouTube ပေါ်မှာတင်နိုင်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီဟာကိုကြည့်ရတဲ့လူတွေကလည်းအစင်းမြင့်မြင့်အရသာရှိရှိစိတ်ဝင်စားပုံမှုပြီးကြည့်ခြင်းအဖြစ်ကိုယ့်ရဲ့ YouTube ကိုအားလုံးကစိတ်ဝင်စားမှုမြင့်တက်လာမှာဖြစ်ပါတယ်အဲ့တော့နမူနာအနေနဲ့ Flamora 9ကိုသုံးပြီးတော့ကျွန်တော် video editing ဟိုပေါ့ simple way ပေါ့နော်အလွယ်ကူဆုံးနည်းနဲ့ကျွန်တော်တခုတင်ပြပေးပါမယ်ဥပမာအဖြစ်ကျွန်တော်ဒီမှာ import လို့သွားပါမယ်အဲ့တော့ import ဆိုတော့ကျွန်တော်ကပထမ wave file နေသုံးပြီးတော့ကျွန်တော် video file လုပ်ချင်လဲအဲ့တော့ဒီ media file ကိုကျွန်တော်ကဒီမှာဒီအကွက်ထဲကိုဆွဲသွင်းထားရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာကျွန်တော် import လုပ်တဲ့နေရာမှာကျွန်တော်ကကင်မရာနေလုပ်မလားဖုန်းကနေလုပ်မလားတို့ဒီမဟုတ်ကျွန်တော်စုဆောင်ထားတဲ့ကွန်ပျူတာတွေကတို့ဒီမဟုတ် hard disk တွေကတို့ဒီမဟုတ်ကျွန်တော်ဘယ်အောက်ပါပေါ့နော်အပြင်ကတ်တစ်ခုခုပေါ့နော်ကျွန်တော်ရဲ့ external SD ကတ်တစ်ခုခုပေါ့တို့မဟုတ်လဲကျွန်တော် external hard disk ပေါ့နော်ဘယ်ရဖြစ်ဖြစ်ကျွန်တော် download ရပါတယ်အဲ့တော့ဒီမှာပထမဆုံးကျွန်တော် import လုပ်ဖို့လိုပါတယ်အဲ့တော့သူ့မှာကဒီအကွက်ထဲမှာထည့်ဖို့ import လုပ်တဲ့နေရာမှာလည်းပဲခုနဗီဒီယိုဖိုင်ပဲထည့်မလားဓာတ်ပုံပဲထည့်မလားကျွန်တော် image ပေါ့နော်ကြိုက်တာကိုကျွန်တော်ဟိုမှာတချို့ဆိုလို့ရှိရင် Facebook ထဲကထည့်လို့ရတယ် Instagram ထဲကရတယ် Flickr ထဲကလည်းထည့်လို့ရပါကျွန်တော်စုဆောင်ထားတဲ့ဘယ် media ဖိုင်တွေကမဆိုကျွန်တော်ရွေးချယ်ပြီးတော့ထည့်သုံးလို့ရတယ်နောက်တစ်ခုဒီမှာ record ဆိုပြီးတော့ရှိပါတယ်အဲ့တော့ record ထဲမှာဘာတွေရှိလဲဆို record from webcam အဲ့တော့ကျွန်တော်တချို့ကျွန်တော် computer က webcam ပေါ့နော်အဲ့ဒီကလည်းကျွန်တော်ရိုက်ကူးပြီးတော့ဒီမှာထည့်ထားလို့ရပါတယ် record လုပ်လို့ရပါတယ်နောက်တစ်ခါ record PC screen အဲ့တော့ဒီကျွန်တော် video editing software မှာဒီ Flamora ရဲ့ထူးခြားချက်ကကျွန်တော်ရဲ့ PC screen ပေါ်မှာပေါ်ပြနေတဲ့အကြောင်းအရာတွေကိုကျွန်တော်ကရိုက်ကူးလို့ရပါတယ်အဲ့တော့ဒါကဒီ Flamora ရဲ့ထူးခြားချက်ပါပဲအဲ့တော့ record pc screen ဆိုရင်ကျွန်တော် screen မှာပေါ်ပြတယ်ဥပမာပြင်ကျွန်တော်ယခုလိုကျွန်တော်ဗဇက်နဲ့ပြောပြီးတော့ရင်ကျွန်တော်တင်ပြနေတဲ့အလားကြီး screen ပေါ်မှာပေါ်နေတာကိုအားလုံး record လုပ်ပြီးတော့ကျွန်တော်ပြန်ပြီးတော့ရင်ပေါ်ပြပြီးလို့ရပါတယ်အဲ့တော့ဒါကိုလည်း edit လုပ်ပြီးတော့ကျွန်တော် youtube ပေါ်မှာဒီကနေပြီးတော့ကျွန်တော်ရိုက်ကူးပြီးတင်ပြနိုင်တာဖြစ်ပါတယ်အဲ့တော့နောက်တစ်ခါ record voice over ဆိုတာကတော့ကျွန်တော် edit လုပ်တဲ့နေရာမှာနောက်ခံစကားပြောကိုအလား record လုပ်ပြီးတော့ထည့်သွင်းဖို့အတွက်အသုံးပြုတဲ့ command လေးဖြစ်ပါတယ်အဲ့တော့ကျွန်တော်
input မှာကြည့်အောင် input media ဘာရောကျွန်တော်ခဲတော့ကျွန်တော်ဒီမှာကျွန်တော် download လုပ်ထားတဲ့နေရာနေပြီးတော့ကျွန်တော်ရှာပါမယ်ဟော download ထဲမှာကျွန်တော် video file လေးတွေကျွန်တော်စုထားတာရှိပါတယ်ကြည့်အောင်ပါအဲ့တော့ဥပမာဒီမှာ define တခုတောင်းမယ်ဒီအကွက်ထဲထည့်ရမှာပေါ့နော်ဟုတ်ပြီနောက်တစ်ခါနောက်တစ်ခါဒီမှာ line ရှောင်းပြီးတော့ပုံဟုတ်ပြီနောက်တစ်ခါဒီပုံလေးပါနော်ဒါဒီမှာတုံးမှုရပါပြီအဲ့တော့ဒီတုံးမှုကိုကျွန်တော် timeline တွေကိုဆွဲထည့်ရုံပါပဲအမှန်တန်လွယ်ပါလေတခုကျွန်တော်ကျွန်တော်ဆောင်းဒီမှာနှစ်ခုမှာပြည့်ရဲ့ဒီမှာတုံးမှုအဲ့တော့ကျွန်တော်ဒီမှာအဲ့တော့ timeline ထဲမှာဒီမှာဗီဒီယိုဖိုင်ကျွန်တော်သုံးခုဆွဲထည့်လိုက်ပါပြီအဲ့တော့ကျွန်တော်ခုနပြောလို့စာတန်းထိုးလုပ်မယ်ဆိုရင်ကျွန်တော်ဒီမှာ title လို့သွားမယ် title မှာသွားပြီးတော့ဒီမှာ title လို့ပဲထပ်ယူလိုက်မယ်ယူလိုက်ပြီးမှစာတန်းထိုးပေါ့နော်ကျွန်တော်ဒီမှာဒီစာတန်းထိုးကိုကျွန်တော်ဟောဒီအပေါ်မှာထည့်လိုက်ဟုတ်တာဆန်းတော့ဒီဆန်းတော့ဒီမှာကျွန်တော်လောက်ရမယ့်နည်းရတော့ဒီမှာ click လုပ်ပြီးတော့လိုတဲ့ကျွန်တော်တို့ဟိုမှာပြင်ကျွန်တော်ဒါလေးကိုပြင်နေတယ်ပေါ့နော်အလို double click နှိပ်လိုက်မယ်ဒီဆန်းတော့ဘယ်လိုရိုက်ချင်လဲเนาะကျွန်တော်ကြိုက်တယ်လို့ပါเนาะမြန်မာလိုရဲ့အင်္ဂလိပ်လိုရဲ့เนาะဒီမှာအားတော့အဲ့တော့ကျွန်တော်ကောင်းဟုတ်ရဲ့ EROPLANE sorry na ini jama hello hello name di awk ma chano melo jin mu si ni bro da wa me so de ka advance pa lai me အဲ့ဒီမှာကာလာတွေပြောင်းတာတို့ပါလို့နော်ဒီမှာအကုန်ကျွန်တော်လုပ်လို့ရပါတယ် advance ကိုနှိပ်လိုက်ရင်အခုလိုအကွက်ပေါ်လာမှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာဒီအောက်ကစာတန်းကိုဖျောက်ချင်သူ့ကို right click ထောက်လိုက်မယ်ပြီးလို့ရှိရင်ဒီမှာ delete ဆိုတာရှိပါတယ်အဲ့ဒါနှိပ်လိုက်ရင်အောက်စာတန်းပျောက်သွားပါပြီနော်အဲ့တော့တိုးချင်လဲလိုသလိုပေါ်လဲအမှဖြစ်ဆွဲလို့ရပါတယ်ဟောအဲ့တော့ခုနစာတန်းလေးကိုကြည့်ရအောင်အစားဖွင့်ကြည့်ရအောင်နော်အပြင်အကြ okay okay လောက်လိုက်ပါမယ်ပြီးလို့ရှင်ကျွန်တော်တို့ဒီထဲမှာစာတန်းအောင်လဲเนาะလိုသလိုကျွန်တော်ဖောက်ပြောင်းလာတော့ကာလာပြောင်းလာတော့အကုန်လုံးလုပ်လို့ရပါတယ်အဲ့ပြီးကျွန်တော် okay တခါပြန်ပြီးတော့ဒီဘက်မှာကျွန်တော်တို့ဒီဖြင့် effect တွေနဲ့ပတ်သက်ပြီးတော့ဘာတွေအသုံးပြုနိုင်မလဲအဲ့ဒါတွေကျွန်တော်လေ့လာကြည့်အောင် transition ဘက်ကိုကျွန်တော်လေ့လာကြည့်အောင်ပါအခုပြောင်းကိုဘယ်လိုပုံစံလေးနဲ့ပြောင်းခြင်းလဲအဲ့ဒါလေးကိုကျွန်တော်ဒီမှာရွေးချယ်ပြီးတော့မျိုးမျိုးထည့်လို့ရပါတယ်အဲ့တော့ဥပမာကျွန်တော်တို့ဒီမှာ roll clockwise နော်ဒီအားလေးကိုကျွန်တော်ဒီ click နှစ်ခုကြားမှာအဲ့ဒါတစ်ခုထည့်မယ်နောက်တစ်ခါ shift anti clockwise ဆိုတဲ့အားလေးဒီမှာတော့ဒါကနမူနာနှစ်ခုလောက်လုပ်ပြတာပါကြည့်လိုက်ရအောင်ကျွန်တော်ဒီကျွန်တော်ရဲ့ကျွန်တော်တော့ခံကူရပါပြီ။အံပြောင်းပါပြီ။ဒါကိုဒီဘာပေါ့ညဉ့်ဉန်သာသာနဲ့နှစ်ွက်ကိုသူက
ဒီဇိုင်းတစ်မျိုးလေးနဲ့ပါနော်အဲဒီပြောင်းပြရပါနောက်တစ်ခွက်ပြောင်းပါမယ်ဟောဒီလိုမျိုးလေးစပြင်ပေါ်လေနော်သူရဲ့အဲ့လိုပုံစံလေးနဲ့ကျွန်တော် edit လုပ်ပြီးရင်နောက်ဆုံးဒီမှာ export ဆိုတာရှိပါတယ်သူဒီလုပ်ပြီးသားဒီ time line နဲ့မှာချိန်ညှိပြီးသားကျွန်တော် clip file တွေကို export ဆိုပြီးဒီမှာကျွန်တော်ဖိုင်နာမယ်ပြီးမယ်နောက်ဖိုင်ကိုကျွန်တော်ဘယ်ပို့ခြင်းလဲ desktop မှာထားမလားဒါမှမဟုတ် output ဖိုင်မှာထားမှာဒီမှာရွေးလို့ရပါသေးတယ်ပြီးပြီးတော့ဒီမှာဖိုင်နာမယ်ပြီးမယ်ပြီးရင် setting မှာကျွန်တော်များသောဖြင့် HD quality ဆိုရင်1920 1080ဒါ setting နဲ့ကျွန်တော်ဒီမှာချိန်လို့ရပါတယ်เนาะအဲ့တော့များသောဖြင့်တော့ resolution ကို1920နဲ့1080အနည်းဆုံးတော့ထားသင့်ပါတယ်ဒါဆိုရင်ကြီးကြီးလေးနဲ့ဒါ HD quality စာဖြစ်ပါတယ်နောက်တစ်ခါကျွန်တော်frame rate ကိုလည်းပဲကျွန်တော်များသောအားဖြင့်ကျွန်တော်30လောက်ရွေးချယ်တာကောင်းပါတယ်။ဒါကြမ်းတဲ့ဟာတော့ best လား better လား good လားဒါကတော့ကို quality ပေါ့နော်။ကိုယ့်ရဲ့hard disk မှာစတဲ့အနေထားတော့ quality ကောင်းကောင်းလို့ကျွန်တော် best ပေါ့ကျွန်တော် ignore တော့ better လေးနဲ့ကျွန်တော်လုပ်ထားပါတယ်။ကြမ်းတဲ့ဟာတော့ကျွန်တော်ပြင်ပြရမလို့ပါဘူး။အဲ့တော့ဒီမှာကျွန်တော် export လုပ်လို့ရပါဆိုတော့ခုနအတန်လဲလို့အတန် file လဲပဲကျွန်တော်ခုန time နဲ့ဆွဲထည့်လို့လိုသလိုတိဖြတ်ပြီးတော့တောင်းတောင်းပြီးတော့ကျွန်တော်အဲဇာကားကောင်းတကားဗီဒီယိုဖိုင်တကားကောင်းကောင်းကျွန်တော်ဖန်တီးနိုင်ပါတယ်ခင်ဗျာ။အဲဒါဆိုရင်သူဟိုညာ export cloud နှိပ်လိုက်ပါပြီ။ export နှိပ်လိုက်ပြီဆိုရင်ဒီမှာအဲ MP4 ဖိုင်အနေနဲ့ဒီမှာနေပြီးတော့ export လုပ်မှာဖြစ်ပါတယ်ခင်ဗျာ။ဒါဆိုရင်က MP4 ဖိုင်နဲ့သူအဲ့တော့ထုတ်ပေးမှာဖြစ်ပါတယ်အဲ့ဒီဖိုင်ကိုလိုတဲ့နေရာမှာအသုံးပြုလို့ရမှာဖြစ်ပါတယ်မကျွန်တော်ဒါနမူနာမျိုးလို့ဒါကိုကျွန်တော်ဖြစ်လိုက်ပါတယ်ဒီလိုကြည့်ရှုအားပေးခြင်းအပြင်ကျေးဇူးတင်ပါတယ်ခင်ဗျာ